ဒီတစ်ပတ်မှာတော့ရင်သက်ရှုမောဝဲကောင်းနဲ့ကျမတို့မြန်မာနိုင်ငံအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံသည်အိန္ဒိယသမုဒ္ဒရာနဲ့ပစိဖိန်သမုဒ္ဒရာကြားအာရှတိုက်အရှေ့တောင်ပိုင်းရှိအင်ဒိုချိုင်းနာကျွန်းဆွယ်တွင်တည်ရှိပြီးတော့စတူယန်းမိုင်ပေါင်း 639,658 စတူယန်းကီလိုမီတာကျယ်ဝန်းပါတယ်။အရှေ့တောင်အာရှတွင်အကြီးဆုံးနိုင်ငံတစ်နိုင်ငံဖြစ်ပြီးကမ္ဘာအကြီးဆုံးနိုင်ငံများထဲတွင်အမှတ်စဉ်40မြောက်အကြီးဆုံးဖြစ်ပါတယ်။မြန်မာနိုင်ငံသည်1948ခုနှစ်ဧပြီလတွင်58နိုင်ငံမြောက်ကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်နိုင်ငံဖြစ်လာခဲ့ပြီးတော့1998ခုနှစ်တွင်အာဆီယံအဖွဲ့ဝင်နိုင်ငံတစ်နိုင်ငံဖြစ်လာခဲ့ပါတယ်။ကျမတို့မြန်မာနိုင်ငံသည်တိုင်းရင်းသားပေါင်းစုံ135လူမျိုးစုနေထိုင်တဲ့လူဦးရေကျယ်ပြန့်တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ရွှေတဂုံစီရီတော်သည်မြန်မာနိုင်ငံမှာဗုဒ္ဓရဲ့တကိုးကြီးစံတော်နဲ့ရုပ်ကျင်းတော်များကိုထပ်ပနာထားတဲ့တကိုးကြီးပြီးထင်ရှားတဲ့ဘုရားစီရီတော်ကြီးဖြစ်ပါတယ်။ရွှေသားပေါင်းတန်60ကျော်ကိုဇေဒီတော်ရဲ့အပြင်မှာကတ်လူပြီးလှူဒန်းပူဇော်ထားတဲ့မြန်မာနိုင်ငံရဲ့တကိုးကြီးဖရာတစုဖြစ်ပါတယ်။ညမနာမှာရှိတဲ့တဘာဝလိုင်ကူဖရာဇေဒီရွှေဥမင်ဖရာမှာဖရာပုံတော်ပေါင်း 8,000 ကျော်ရှိပါတယ်။လူအများအဖွဲအစည်းများကအစဉ်အမြဲဆက်လက်လှူဒန်းနေလို့ဖရာအရေးအတွက်ကဆက်လက်တိုးဝှက်လာအောင်မှာဖြစ်ပါတယ်။ပကံဖျားပေါင်းများစွာကလည်းပြည်ပနိုင်ငံသားများမြန်မာနိုင်ငံကိုလာရောက်လည်ပတ်ခြင်းစိတ်ဖြစ်အောင်ဆွေးဆောင်နိုင်တဲ့မြန်မာနိုင်ငံရဲ့ထင်ရှားပြီးလူကြိုက်များတဲ့နေရာတစ်နေရာဖြစ်ပါတယ်။မကြသေးမီကလည်းပကံကို UNESCO အသိမှတ်ပြုကမ္ဘာအဆင့်အင်ဂျင်မှုနယ်မြေအဖြစ်အသိမှတ်ပြုခံခဲ့ရပါတယ်။ကြီးမားပြီးမတ်ဆောက်တဲ့ကြောက်ဆံတစ်ခုရဲ့အစွန်တွင်လုံးပတ်ပေ90ခန်းရှိတဲ့ဥပေါင်းပုံတရံပြုတ်ချလူနေပါဖြစ်နေတဲ့ကြောက်တုံးကြီးပေါ်တွင်ညံတော်တပေခန့်မြင့်သောဇေဒီတော်တည်ထားသည့်ဆန်တော်ရှင်ကြိုက်တိယိုးဇေဒီတော်ဟာမြန်မာနိုင်ငံရဲ့တကူးကြီးဖျားများထဲမှတစုပါဝင်ဖြစ်ပါတယ်။ကျမတို့မြန်မာနိုင်ငံဟာကြောက်တံပဒံများပေါ်ကျော်ဝတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ဖြူစင်ရိုးသားပြီးရင်ကျိမှုရှိတဲ့ကျမတို့မြန်မာနိုင်ငံဟာကမ္ဘာမှလေးစားရတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။နောက်ထပ်လည်းဒီလိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုပြောပြပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကို like and share လုပ်ထားဖို့မမေ့နဲ့နော်။